ပါတယ်ခင်ဗျာမြန်မာဒီမိုကရေစီတမိုင်းမှာအရေးကြီးဆုံးအခန်းကဏ္ဍကနေပါဝင်နေတဲ့ရှေ့လေးလုံးပြည်သူရဲတော်ဘုံကြီးဆိုတာပါလေဒီရဲတော်ဘုံကြီးဘာကြောင့်ဖြစ်ပွားခဲ့ရတာလဲစစ်တပ်ကအာဏာသိမ်းမှုစစ်တပ်ရဲ့သွေးရွတ်တန်ယူအကြမ်းဖက်နှိမ်နှင်းမှုတွေကြောင့်ဒီရဲတော်ဘုံကြီးဟာပြီးဆုံးသွားခဲ့ပြီလားဒီကနေ့ဖြစ်ပေါ်နေတဲ့မြန်မာနိုင်ငံရဲ့ခင်းကျင်းတွေဟာဒီရ
수라가 농계에 나선내가 핍핍해래 신내는 예로봉지 수라 다래 수라고 저나로 뺨뺨 똥따지 아오마 이예로봉지야 농계에 나선내 동가 뽀뽀케다 핀이다예 드레인로나크림시래 체내류의 주여정 디그네 세조대 농계의 미하수뚜에 신내는 수라 단다리 드쿠루 핍강 핀이나이마래 ကောင်းပါပြီမြမသမိုင်းမှာရှစ်လေးလုံးလို့တင်စားခေါ်ဖို့ရည်ညွှန်းနေကြရတဲ့ဒီရေးတော်ဘုံကြီးကိုအတော်ဆုံးနဲ့အရှင်းဆုံးနားလည်နိုင်ဖို့အတွက်ရှစ်ဆက်ရှစ်ဆိုတာဒီသူရှင်ကပွင့်အမ်းလာတဲ့တက်ရှင်ပန်းတပွင့်ရှစ်ဆက်ရှစ်ဆိုတာဒီနေ့ အမြတ်ထောက်သူတွေရဲ့လိုင်းကြီးလေထံသွေးပြညာရှစ်ဆက်ရှစ်ဆိုတာမြမအမေရဲ့ခန္ဓာတောက်ပါတဲ့ကောင်းကင်အဲ့ဒီကောင်းကင်မှာကျွန်တော်တို့ရှိပါတယ်ရှင်လေးလုံးရေးတော်ဘုံကြီးကိုတုံးချောင်းကြပြာနဲ့တင်ပြသွားတာကိုထပ်ပြီးရှင်းအောင်ဖော်ကျူးမဲ့သူကတော့မြစ်ရှင်နိုင်ငံရေးကျင်းသာသူဖြစ်နေရတဲ့ရှစ်ဆက်ရှစ်ကျောင်းသားခေါင်းဆောင်သူဖြစ်တဲ့ ကိုမြအေးပါစစ်တမ်းနေတဲ့ကတ္တရလန်းတွေကိုလက်မောက်ကျင့်ကြုံနေတဲ့ကတ္တရလန်းတွေကိုစိုက်ခွဲကြည့်လိုက်ပါဒစိမ့်စိတ်စိတ်ကိုစီးကြတာတဲ့ရှစ်ဆက်ရှစ်ကျောင်းသားတွေရဲ့သွေးဆက်တရားဒီကလေးဒီအောင်ရဲ့ဤတန်းနေတော့ပဲဒါဟာဒီမိုကရေစီဒီမိုကရေစီဒီမိုကရေစီပါတလောက်ဆိုရင်ရှစ်ဆက်ရှစ်ဆိုတာဒီမိုကရေစီကိုအသက်သွေးချွေးများစွာနဲ့တောင်းဆိုတိုက်ပွဲဝင်ခဲ့ရတဲ့လူတို့
ဒီလူလူရေးတော်ပုံကြီးဟာစတင်ခဲ့တဲ့ဆိုပေမဲ့ဒီလူလူရေးတော်ပုံကြီးဟာစစ်တပ်အာဏာမသိရင်စတင်မာလာ၁၈ရက်အထိကြာမြင့်ခဲ့တဲ့အထင်ကြီးကလူလူလှုပ်ရှားတောင်းဆိုမှုကြီးတစ်ခုဖြစ်ပါတယ်ရှင်လေးလုံးတို့တင်စားပြောဆိုမှုတွေဟာစတင်မှာ၁၈ရက်အဲ့ဒီအချိန်ကနောက်ဝတ္တအခုနောက်အဖ၁၀ရအာဏာသိမ်းလိုက်တဲ့အချိန်အထိအကျုံးဝင်တယ်လို့ရေးပုံပြပြောနိုင်ပါတယ် ဟုတ်ပါပြီ။ဒါကြောင့်ရှင်လေးလုံးရေးတော်ပုံကြီးပေါ်ပေါက်ခဲ့ရတာလေ။အမေရရတဲ့ပုံပြီးသွားတယ်။ဖြစ်သူကဘုံဘုံကောင်းကြောင်းလို့ပြောတာ။ဒီမှာဆက်သိနေ။အမေဆက်သိနေတော့တပတ်ဒီအာနာရှင်စနေအရာ။ဆိုရှင်လေးအရေးကိုမင်းပြပြီးတော့ဆက်ချက်နဲ့ဒီအုတ်ထုတ်ထုတ်ခဲ့ရတယ်။ဘယ်လိုရပြီးပြီးခန်းစားစံစားခဲ့ရတဲ့ပါလီမန်ဒီမိုကရေစီစနစ်ကို1963ခုနှစ်ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့စစ်တပ်အာဏာသိမ်းမှုကမြစ်ဖြားခံခဲ့တယ်လို့ပြောရမှာပါ။အာဏာကိုမဲ့မောခဲ့ရတာကနေပြည်သူကိုပြန်ပေးရမယ်စာကိုယ်တိုင်ထင်သလိုစီမံခန့်ခွဲအုပ်ချုပ်နိုင်လို့အတွက်မဆလာလို့လူသိများတဲ့မြမဆူရှင်နဲ့လမ်းစဉ်ပါတီကိုထူထောင်ပြီးနိုင်ငံကိုတပါတီစနစ်နဲ့အုပ်ချုပ်လာခဲ့ပါတယ်။ဗိုလ်ချုပ်ကြီးနေဝင်ကနေနိုင်ငံတော်သမ္မတကြီးဦးနေ
ကျွန်တော်တို့ရဲ့ဒီအချက်အလက်တွေကိုအချက်ခဲရကနေတိုင်းပြီးဟာကမ္ဘာအစိုးရဆုံးနိုင်ငံတစ်ခုဖြစ်ကိုတက်ဆင်းသွားခဲ့ရပါလေနိုင်ငံတော်တုံးတွေတွေကိုအကြောင်းပြခြင်းမရှိအချိန်ကြီးဖြစ်သိမ်းစံသက်ခံပြရာရေးစနစ်တွေကိုမျိုးစုံကျင့်သုံးចောင်းသားတို့လူသမားတို့ကိုဖိနှိပ်မဆလာအမာခံတွေကအပေါင်းပါတွေကလွဲရင်ကြံတိုင်းသူပြည်သားအားလုံးအတိတ်ဒုက္ခရောက်ခဲ့ကြရပါလေ26年အကြာမှာတော့ပြည်သူတွေရဲ့ခန္ဓာကြီးဆွမ်းအားကုန်ခံသွားခြင်းပြောင်းလဲတိုးတက်မှုကိုလိုလားတဲ့ចောင်းသားတို့ကတအူးကနေဦးဆောင်နိုင်ခြင်းဖြစ်တဲ့ရှေ့ရဲ့ရှစ်လရှစ်ဆယ်ရှစ်မှာလူမှုခံစားမှုပောက်ကွဲထွက်လာရာကနေစစ်နေလုံးရေးတော်ကြီးပေါ်ပေါက်လာတယ်လို့အတူချုပ်ပြောနိုင်ပါတယ်။
Tamai sura, sinsen mepia, sinsen mede, yezi jang kulu, tenza, tono jare, taimabe, sineno yerobodi, piti labo, suzi, petti, lagere, jang yabo, yazwa, edi chen kala duga, shigare, wisa kupiate muri, a champet, nene, pika muri jang, sabu togu, jangda, kupomo, te songiamu, mala, dadani, yeke, sola, yeke, sadapin, jang yabo, yazwa, pipi kebare. 贵人要敬业，贵人要敬业，那贵人要敬业，贵人要敬业，那贵人要敬业。哎，你一撇撇的嘛，古代八万个都丢撇的，麦克欧马耶，古瑞一撇就牛，一种点标了吧，你看呀。 ร้านนี้นี่ก็รออุมาด้วยเปียวเหมือนส่วนใหญ่เสียเสียมาที่ลุงยงมาเดียมูเรียกว่าสุยาเยอานาบันเยมาเดียมูโกกางงมขันมูสุเรศัยเนี่ยอุมาเดียด้วยยินสันได้เว้ยเหมือนส่วนใหญ่โกแต่ในทางชาสีเนี่ยปัทมาตรงนี้เราเปียวเลยอะไรบ้างเจ้าหน้าที่ก็ทราบอยู่จังสุเกลงว่าเลยกูรู้ว่ามาแต่เดียวจีจีเจมสีเกลือดีไอ้ตรงว่าแต่ส่งเจ้าหน้าที่เพียงแม้ว่าพอทบไปแพนิกันเลยเจ้าหน้าที่เป็นทบไปเจ้าหน้าทำงานที่สาวิตเล่าไปว่าเนาะ ไอ้ยันนี่พี่รออาซาดีพี่รอดีเจ้าหน้าเลยดีเจ้าสมุนีน่ากูพี่ดูดีอะปลาอะไรเลยฮัลโหลพี่ดูดีปลาอะไรพี่เอาดีชิลิลงดีพี่ลากันเลยบ่เนาะไอ้รอองค์มันนี่เนี่ยดีชิลิลงชิลาเลยดาวเสาร์พี่บ่เนาะบลูเมียปาวันเราจ้างกันเลยอะไรเลยเนี่ยเนี่ยจะพี่เอาพี่เอาไปบ่เนาะฮัลโหลก็บ่จวนละมาเจ้าหนี้เพียงพอเลยจวนละมาเจ้าหนี้เพียงพอเนาะปัทมาโซองค์มันรู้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 ปัทมาโซองค์ม
chang ma tet pi lo ma chang tet pi lo ma ko chin chin cha ma ba ri nyan thal lo lo ya me so ra myo ho su si yin ne july la ma 7 july ma di thau ma in sai ma phan khan tha de chang tu chang na ri de ma naw song chan ne ha paw 141 so pi lo ma name shi de 140 ya paw di naw song chan ne 141 so ra kuna ko min sia ro ko the jwe ro pi wa ro di wa ba le ชัลลีลงมา general strike ลงมั้ยဆိုတဲ့ဥစ္စာကိုဖြစ်ချင်တော့အမတို့အဲ့တော့ဒီ BBC ကတရင်တော့ဟုတ်တယ်သူလာတဲ့အချိန်မှာသူ့ကိုပဲဟိုကိုဒီလိုမျိုးအတူတူလုပ်နေတဲ့ထဲကကိုဟိုအကိုတွေအမတွေတဲ့ရပဲအဲ့လိုမျိုးပေါ့နော်အဆက်အသွယ်ရပြီးတော့မှရှစ်လေးလုံးလုပ်မယ်ဆိုတဲ့ဥစ္စာကိုကြည်သူကိုအတိပေးခွင့်ရသွားတယ်ကြည်သူကိုကျင်းညာလိုက်နိုင်တယ် BBC ကနေတစ်စက်ဒါကြောင့်မလို့လေတနိုင်ငံလုံးမှာရှိတဲ့ကြည်သူတွေကြားထဲမှာရှစ်လေးလုံးကဟိုတနိုင်ငံလုံးလုပ်မဲ့လူထု အရေးတော်ပုံဆိုတဲ့အဥ္စာမျိုးကတရင်စကားကပို့ပြီးတော့မှလူထုကြားမှာပို့ပေါက်ကြားသွားတာပေါ့ဟုတ်ကဲ့ဒီမိုကရေစီနဲ့ဖွံ့ဖြိုးတိုးတက်ရေးအင်အားစုဥက္ကဋ္ဌဒေါက်ခေအောင်ပါပြောသားသလိုပါပဲမက်လာတရားကြီးရေခင်းစွန်လရေခင်းတွေကနေတဆင့်ရှင်လေးလုံးအရေးတော်ပုံကြီးတော်ပေါက်လာခဲ့တာပါပြစ်ခတ်နှိမ့်နေမယ်ဆိုတဲ့ချင်းเจ้าကမျိုးစုံတွေကြားကနေတော်ပေါက်လာခဲ့တာဖြစ်သလိုလူထုလူတန်း
ဒီလိုဒီချင်းခါမှာကျွန်တော်အများကြီးပြန်ပြီးတော့ရှင်လင်းလုံးအသိစားတွေတရိယာတယ်အဲ့လိုတရိယာတဲ့ခါမှာကျွန်တော်ပထမဆုံးတရိယာကရှင်လင်းလုံးပထမဆုံးနေမှာကိုကျွန်တော်အတွင်းလူကြီးဖြစ်တဲ့ဆန္ဒပြဒီညာနဲ့အတူကျွန်တော်ချစ်တဲ့ဖူးရယ်အဲ့ဒီချစ်တဲ့ဖူးရယ်ကိုကျွန်တော်မှတ်မိတယ်လူတို့လူတန်းစားအလွားဆုံးပါဝင်ခဲ့တယ်လို့မြို့တော်ရန်ကုန်တွေမှာနေမြို့တချို့ကလူတို့လှူရှားမှုကြီးကူးဆ
ကျွန်တော်တို့ကအကျန်းဖက်နေနေလိုက်ပါတော့လေအဲ့ဒီလိုနေနေတဲ့နေရာမှာလေမြို့တော်ရန်ကုန်တင်မဟုတ်ပါဘူးနိုင်ငံအနှံ့မှာအကျန်းဖက်ဖြိုခွင်းခဲ့တာပါအဲ့ဒီမှာစကိုင်းမြို့ကဖြစ်ရကူတင်ပြလိုပါတယ်